알로메미니아와 저는 Fujifilm X-H2 저는 내내 배우지만 인덱 리뷰로 못 보나 저는 얘가 아시마 동네 HD4에 바과 와레즈를 하고서 리가 배우지만 피바르키냐 저는 아구 아시마 영리다 바리레즈로 Fujifilm X-H2 보나 비로 디마타 타레 오사로 33mm f1.4 아테 트레 weather sea 바레 weather resistant lens 보나 1.4 보나 나도 쿠아로 X-H2 배우지만 So SH2 ကိုကျွန်တော်ဒီလိုလေးပြလိုက်ပါမယ်။ So camera လေးဒီမှာခဏထားပြီးသူ့ရဲ့ in depth detail မဟုတ်ဆိုပေမဲ့သူ့ရဲ့ဘာတွေညာတွေလဲဆိုတော့ကျွန်တော်အရင်ပြောပြမှာဖြစ်ပါတယ်။ So ဒါတော့ဘူးတွေဘာတွေကတော့မဖောက်တော့ဘူးပေါ့နော်။ SH2 ပါတယ် rechargeable battery drone ပါတယ် USB ကျိုးပါတယ်အသွင်းဘူးပေါ့နော်ပြီးတော့အသွင်းဘူးအဒပ်တာ AC power adapter ပါတယ် shoulder strap ပါတယ်ကျိုးပေါ့နော်ကင်မရာကိုလွှဲတဲ့ကျိုးပြီးရင် cable protector ပါပါတယ်ပေါ့နော်ဆိုတော့ဒါကတော့သူ့ရဲ့ဘူးထဲမှာဘာတွေပါလဲဆိုတဲ့ဟာပေါ့နော် trade through တော့မဟုတ်ပါဘူးသူ့ရဲ့ဘူးကြီးက amazing ဆိုတော့ဘူးကြီးကိုပါမိုက်ပါတယ်ဟုတ်ပါဆိုတော့ဟိုကျွန်တော်အရင်ဆုံး camera အကြောင်းလေးမပြောခင်ကျွန်တော်အရင်ထည့်ပြောချင်တာပါလဲဆိုတော့ ဒီ Fujifilm SH2 ကိုကျွန်တော်ကို image camera accessory store ကနေပြီးတော့ပေးပြီးတော့စမ်းသပ်တာဖြစ်ပါတယ် sponsor ရတော့မဟုတ်ပါဘူးကျွန်တော်ဒီတိုင်းပဲခါကြီးဝင်မယူပဲနဲ့ယူပြီးတော့စမ်းသပ်တာဖြစ်ပါတယ် ဆိုတော့ image camera accessory store က boss ကိုလင်းသွင်းအောင်လည်းကျေးဇူးများတင်ပါတယ်ကျွန်တော်ဒီကင်မရာကိုပေးကလေးတယ်တော့ပေါ့နော် okay ဆိုတော့ဒီ Fujifilm SH2 HD4 နဲ့ဘာကွာဝါလဲပေါ့နော်အဓိကတော့ကျွန်တော်အဲ့ဒါရှင်းပြောပြမယ်ပေါ့နော် HD4 ကကျတော့အရင် aesthetic ဖြစ်တယ်ဗျ aesthetic ဖြစ်တယ်ဆိုတာကတော့ဟိုလိုမျိုးကင်မရာအထကြတယ်မိုက်တယ်အဲ့လိုမျိုးဘယ်နေရာမှာတင်တင်ဓာတ်ပုံရက်လို့လှတယ်ပေါ့နော်အဲ့ကင်မရာနဲ့မရဲနေအောင်အဲ့ကင်မရာယူဓာတ်ပုံပြင်ရဲနေအောင်လှတယ်ဗျဆိုတော့ဒီ HD2 ကတော့ဘာကွာဝါလဲဆိုတော့ aesthetic အရင်မဟုတ်တော့ဘဲနဲ့သူက professional sound ဝါတယ်ဘာလို့ဆိုတော့ဒီမှာအပေါ်က control dial တွေပေါ့နော်ဒီအပေါ်မှာတကယ်ကျွန်တော်တို့တခြား mirrorless camera တွေလိုပဲဒီလိုလှည့်လို့ ရတယ်ပေါ့နော်ဟို HD4 ကကျတော့ဘေးမှာကဒီ ISO dial နဲ့shutter dial နဲ့အဲ့လိုမျိုးလှည့်ရတာဆိုတော့လေနည်းနည်းလေးတော့ရှုပ်တယ်ဗျဆိုတော့ဒီကတော့တားရှင်းသွားပြီးတော့နောက်တစ်ခုဘာကောင်းသေးလဲဆိုတော့ဒီ camera မှာအပေါ်မှာ LCD အပေါ်မှာပါတာအထာရမ်းကြတယ်ဆိုတော့ဒီမှာဆိုရင် camera power ပိတ်ထားရင်တော့မှ video ဆိုရင် ဘယ်နှ မိနစ် ရက်လို့ရတယ် ဓာတ်ပုံဆိုရင် ဘယ်နှ ပုံ ရက်လို့ရလဲ ဆိုတဲ့ ဥစ္စာကို မြင်နေရတာဖြစ်ပါတယ် ပြီးတော့ဒီ camera ရဲ့ အပေါ်မှာ ဒီ ISO button တို့ white balance button တို့ ပြီးရင် video record button တို့ အထာရမ်းကြတယ် video record button ပါတယ် video ကြောင့်ပြီးမှပြပြမယ်ပေါ့နော် video record button တို့လည်းပါတယ် ပြီးတော့ဒီကောင်က flip screen လည်း ဟုတ်တယ်ပေါ့နော် commercial ရိုက်မလား street ရိုက်မလား ကျွန်တော်တို့ဇက်အရင်မနာတော့ဘူးဗျာ ဒီ label နေငုံပြီးတော့အဲ့လိုထိုင်ပြီးတော့ကိုယ့်ကိုယ်ကရရတဲ့ရိုက်စရာမလိုတော့ဘဲနဲ့သူက ဒီလိုမျိုးလေးဖြစ်သွားတယ်ပေါ့နော်တော်ဟို LCD ကိုတာမျိုးကြည့်ပြီးကြိုက်တာတို့ဒေါင်လိုက်ရိုက်မယ်ဆိုလဲဒီလိုကြည့်ပြီးရိုက်တာတို့ဟိုက်အန်ကယ်ရိုက်မယ်ဆိုလဲအဲ့ဒီမလားဒီလိုမျိုးကြည့်ပြီးရိုက်တာတို့အဲ့အဲ့လိုမျိုးရိုက်လို့ရတယ်ဗျာဒီဗီဒီယိုကတော့အရှိန်ကြီးတော့ဖြစ်ချင်မှဖြစ်မယ်ဗျာဘာလို့ဆိုတော့ကျွန်တော်ဘာတွေကြိုက်လဲဆိုတော့အဓိကပြောပြမှာဆိုလေပြီးတော့နောက်တစ်ခုကဘာရှိသေးလဲဆိုတော့ hand grip ပေါ့နော်သူရဲ့ဒီ hand grip ဒီယာကြီးပေါ့နော်ဒီ hand grip ဂျီယာတိတိတသာကြီးကိုအရှိန်ကြီးကိုရှေ့ထွက်ပြီးတော့ grip ကပိုပြီးကန်လို့ကောင်းတယ်ပေါ့နော်ပိုပြီး grip မိတယ်ဗျာအောက်ကတာအကယ်လို့ဒီ ဘာခေါ်လဲဘက်ထရီ grip ဒါထပ်တက်လိုက်မယ်ဆိုရင် camera ကြီးကတော်တော်မိုက်ဝါကြီးပေါ့နော်ကျွန်တော်တို့ commercial တွေ commercial shoot တွေဘာတွေမှာအဲ့လို APS-C mirrorless camera လေးနဲ့လာရိုက်နေတယ်လို့ဘယ်သူမှထင်မှာမဟုတ်ဘူးဗျာသိလားဒါကြီးကို full frame လို့ပဲထင်မှာ body quality အရပြောရရင်တော့ကောင်းပါတယ် solid ဖြစ်ပါတယ် plastic ကြီးရယ်နဲ့လောက်ထားရတော့မဟုတ်ဘူးပေါ့နော်ဒါကတော့ professional camera lineup ထဲဝင်တယ်လို့ပြောလို့ရတဲ့ camera ပေါ့နော်နောက်တစ်ခုဘာရှိသေးလဲဆိုတော့ကျွန်တော်အရင်ကြိုက်တဲ့ဟာပေါ့နော် drive mode drive mode မှာ ကျွန်တော်ကဒီ camera က mechanical shutter နဲ့ electronic shutter ယူလို့ရပါတော့ electronic shutter ပြောင်းလိုက်တဲ့အချိန်သူက 20fps 13fps 10fps ဒီရက်လို့ရတယ်ဒါပေမဲ့ mechanical shutter နဲ့ဆိုရင်တော့ 15fps ဒီအမြန်ဆုံးရက်လို့ရတာပေါ့နော်နောက်တစ်ခုဘာရှိလဲဆိုတော့ electronic shutter နဲ့ရိုက်မယ်ဆိုရင် 20fps က crop mode တော့ဖြစ်သွားတယ်ဆိုတော့ 1.29x crop ဖြစ်သွားတယ်ပေါ့နော်ဒီမှာမြင်ရလားတော့မသိဘူး 1.29x crop တော့ဖြစ်သွားတယ် အဲ့တော့ကျွန်တော်စမ်းပြကြည့်မယ်ဗျာဒီမှာကြည့်ဘယ်လောက်မြင်လဲဆိုတော့ electronic shutter ရဲ့ 20fps အတန်ပေါ့နော်ဒီကဲလို့ကျွန်တော်က electronic shutter နဲ့မဟုတ်ဘဲနဲ့ mechanical shutter နဲ့ပဲရိုက်မယ်ဆိုရင် တော် 15fps ဒီရိုက်လို့ရတယ်ဆိုတော့အတန်ကိုနားထောင်ကြည့်နော်
Sorry ba ku lin tiwan yi jino san pya ni ro shutter le ro kaung ma me bo no. Eh mho ba u kwa shutter kaung na tat daw me bo no. So yan mai de bya. Pi lo naw de khu ba shi de le so ro aku wa nostalgic negative flame profile. So ai kaung wa nan ne alu flame san san ma warm tone phit de bya. Jino jaro alu nan ne le dab bon ni yo warm tone phit da pu pi lo jai de bo no. So the nostalgic negative ne jino ro wa yan le me so yin ba ma thui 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 color ri bai chain mi ro โหลุเสียไม่รู้တော့ဘူးเนาะဆိုတော့ဂျေပက်နဲ့တင်ကိုအသားကြီးကောင်းတဲ့သူတယောက်ရိုက်မယ်ဆိုရင်တခါတည်းပုံနေကိုပေးလိုက်လို့ရရပေါ့เนาะဒါမဲ့လဲအိတ်စ်ဝါချာမှန်အောင်တော့ရိုက်ပေါ့ဖိုကပ်စ်ပြအောင်ရိုက်ပေါ့မဝအောင်လို့ရိုက်ပေါ့เนาะဆိုတော့မိုက်ပါတယ်ပြီးတော့ဗီဒီယိုနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တို့ကဗီဒီယိုနဲ့ပတ်သက်ပြီးမပြောခင်ကျွန်တော်ကဓာတ်ပုံနဲ့ဗီဒီယိုချ
ဖီဒီယိုရိုက်မယ်ဆိုရင်စတေဘလိုက်ဇေးရှင်းကလန်ထွန်းနေအောင်ကောင်းတယ်ပေါ့နော်လန်ထွန်းနေအောင်ကောင်းတယ်မထင်ရဘူးဒီ ဆိုတော့ဒီတယ်လီလန်းဆိုဒီဘော်ဒီမှာတက်ပြီးသုံးတာတော့မှာကျွန်တော်တို့တခြားဘော်ဒီတခြားတယ်လီလန်းတွေတက်ပြီးသုံးတာလာမလေးဘူးပေါ့နော်အဲ့ဒီခုတော့ရှိပါတယ်ဆိုတော့ဖူဂျီဆိုနဂိုရီးယားအရင်မလေးတဲ့ကင်မရာပေါ့နော် ဒီကင်မရာကပရော်ဖက်ရှင်နယ်ပုံပြီးဆန်သွားတယ်အက်စတက်တိတ်မဖြစ်တော့ဘူးပြီးတော့ပုံပြီးတော့ရိုက်လို့ကောင်းသွားတယ်မြန်တယ်ပုံမြန်တကယ်မြန်အရင်မြန်တာဒီကင်မရာအရင်မြန်ပြီးတော့ခုနပြောကြံသွားတာပါလဲဆိုတော့ HDMI full size ပါတယ်ပြီးတော့ဘေးနားမှာတခြားပေါ့တွေပေါ့နော်မိုက်ဆိုလဲ 3.5 ပါပါတယ်ဂျွိုင်းစတစ်ဒီမှာကြည့်ကစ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 
ကျွန်တော်အရင်ကအရှိမတုံးနဲ့အိုကျွန်တော်မမေ့တယ်ဗောနော်ကျွန်တော်ကကျောင်းနာမို့တော့ image camera accessory store မှာတောင်းမေးလို့ရပါတယ်အခုချိန်တော့ဘယ်လောက်ဖြစ်နေလဲတော့ကျွန်တော်လည်းမသိပါဘူးကျွန်တော်တီးတဲ့အချိန်တော့ဆိုရင်50နဲ့90ဒင်းတင်း60လောက်ရှိတယ်ဗောနော် body only ပါ lens မဟုတ်ပါဘူး ဆိုတော့ဒီကင်မရာလေးကိုကျွန်တော်ဝယ်သင့်လားမဝယ်သင့်လားမေးမဲ့သူတွေကျွန်တော်တစ်ခါပြောချင်ပါတယ်ဖူဂျီကင်မရာကိုကြိုက်တယ်ဖူဂျီနဲ့ရရတာကြိုက်တယ်ဖူဂျီရဲ့ performance ကိုကြိုက်တယ်ဆိုရင် HD4 ကိုကြော်ပြီးတော့SH2ဝယ်ဖို့ကျွန်တော် recommend ပေးချင်ပါတယ်ခင်ဗျာဘာလို့ဆိုတော့အများကြီးပိုကောင်းပါတယ်ကျွန်တော်မကောင်းရင်မကောင်းဘူးပြောရဲကောင်းရင်ကောင်းတယ်ပြောပါတော့ဒါကျွန်တော်ရဲ့လက်ရှိစမ်း